မမမမေပေးစားတဲ့လူနဲ့ယူသွားပဲမယ်ငါတော့နှစ်ဟိုပဲယူမှာနော်ဟင်ပါမအိတ်သေးဘူးလားအိတ်သေးမမဟင်မေးစားရှိကဲဗာမင်းမလို့လဲမေးမမမကြခင်မင်္ဂလာဆောင်ရတော့မှာလေကိုတခါမှမမြင်ဘူးမသိဘူးတဲ့လူနဲ့မမေပေးစားတဲ့မျက်စိမဲ့ပြဘာဖြစ်လို့လက်ခံတာလဲပန်းရဲ့မမေကမမအတွက်မကောင်းတာကိုစီစဉ်မှမလားမိဘတိုင်းကကိုသားသမီးတွေကိုအကောင်းဆုံးမဖြစ်စေချင်ကြတာအဲ့ဒါမှတ်ထားမမေသဘောကျတယ်ဆိုရင်မမသဘောကျမကျပို့ပြီးအရေးကြီးတာမဟုတ်ဘူးလားမမကအခုတော့သဘောမကျပေမဲ့နောက်တော့လည်းသဘောကျတော့မှာပေါ့ပန်းရဲ့ဆိုရင်အိမ်အောင်ပြုပြီးွားလို့အဲ့လူနဲ့အစဉ်ပြေနိုင်ပါမလားမပြေနိုင်ပါမလို့ဆိုတာပေါ့တွေးပြီးမပြူလာဘူး။မမစီစဉ်ပေးတဲ့အိမ်အောင်ကြီးပဲ။မမလုံးဝစိတ်မပူဘူး။မမတကယ်စိတ်ပူနေတာပန်းအတွက်ပဲစိတ်ပူတာပန်းရဲ့။မမလည်းပြောရင်ပန်းဘက်ကိုလှည့်လာပြန်တယ်။တကယ်ပြောတာပန်းရဲ့တရက်ကွက်လုံးကပြောနေကြတာ။ဒေါ်တင်းမောင်ကသူ့သားနဲ့ပန်းကိုလုံးဝသဘောမတူဘူးဆိုတာလေ။အဲ့စကားတော့တလောကလုံးကယူပြီးညစ်တယောက်ပဲမယုံတာပန်းရဲ့။အင်းပေါ့လေညီကညီစိတ်စကားကိုပဲယုံတာကိုအမေပဲမမတခုလိုတတိပေးပေးရစေညီစစ်စကားတိတ်မယုံမနဲ့လားဘာဖြစ်လို့လဲဆိုတော့ညီစီကသူ့အမေကိုပိုင်တာမဟုတ်ဘူးပန်ရဲ့ပြီးတော့သူ့အမေဒေါ်တင်းမောင်ကပန်းနဲ့ညီစီကိုတဘောမတူဘူးဆိုတော့အတိဒါကြီးပဲဟာ哦ဟာဆိုရင်အန်တီမောင်ကညီနဲ့ပန်းနဲ့တကယ်သဘောမတူဘူးပေါ့နော်ဟုတ်လားအင်းဘောပန်ရဲ့ပန်းမြင်မှရတယ်မလားဟဲ့ချစ်စချစ်စဒီကောင်မလေးအရင်ဆိုးတာပဲမမကလေးပန်းတကယ်အမြင်မှန်ရပြီတဲ့ဝမ်းတော်လေးရတာအင်းပေါ့လေပန်းညီစစ်စကားပဲယုံတာမမင်းနဲ့မမစကားဆိုဘယ်တော့မှပန်းမယုံမမကလည်းအဲ့လိုမပြောပါနဲ့ပန်းချစ်လို့စားလေမစားနဲ့မစားနဲ့ပန်းရင်တကယ်စားနဲ့ပတ်သက်ပြီးလုံးဝမစားနဲ့မမင်းနဲ့မမနဲ့ရလေပန်းအတွက်ဘယ်လောက်ထိရှင်နေပြီးစိတ်ပူနေရဆိုမမတို့ကအသိဆုံးပန်းရဲ့လာရုဗျာလာရုလာရုဒီလင်းဒီမရဥုံမင်းအောင်ပေါင်းနိုင်ရပါဘူးအေးဒီလင်းဒီမရရဲ့လို့ဖြစ်လာတဲ့အခါမှာတင်္ကစားဆရာတော်ဘုရားရဲ့တင်္ကာလောပါတာတုတ်လာဆုံးလာရေးရတယ်ရင်ဝတ်တရား၅ပါးထဲမှာမထီမဲ့ကင်းအနှင်းဥစ္စာမိစ္ဆာမမဝစားဆင်ညနိုးကျင်အဲ့ဒါလိုပဲမရဝတ်တရား၅ပါးမှာလည်းအိမ်တွင်းမှုလှုပ်တိမ့်ထုတ်သေးရမိစ္ဆာကျင်ရှောင်လျော်အောင်ဖြန့်ချီပြင်းကြီးမမှုဆိုပြီးတော့ဘုံငါးစုပြတ်ထန်းလာအဲ့ဒီတော့လင်းကလည်းလင်းဝတ်တရား၅ပါးမရလည်းမရဝတ်တရား၅ပါးသူစီကိုစီနဲ့အပြန်အလှန်နားလည်မှုတွေနဲ့တိဆောက်ရင်ဒီအိမ်တော်ကြီးကအထွန်းရှိအဲ့ဒီတော့ဘာနဲ့သမီးတို့သွားလန်းတာလို့လာလန်းဖြောက်ကြပါလိမ့်ပြီးတယ်ဆိုရင်ပြေးပါစီပဲမမေကတော့လေမိလေးမြန်မြန်ချီရပါစေလို့မမေစူတာမွေးလိုက်လေကွယ်ခုဆိုရင်တားနဲ့သမီးကတအိုးတအိမ်ထူထောင်လိုက်ပြီဆိုတော့တယောက်နဲ့တယောက်ကောင်းချင်းဆိုးချင်းတွေအားလုံးကိုသီးခံပြီးနောက်ဆုံးထွက်တဲ့အထိဒီအိမ်တော်ကြီးငဲပါစေလို့မမေကဆုတောင်းပေးလိုက်တယ်နော်ဟုတ်ပြီလားပြီးရင်ဆုနဲ့ဖြစ်ပါစေမမေမမခေးသွားနေတဲ့ချိန်လည်းမမနေရမယ်နော်သိချပါမမရဲ့ပန်းတော့လက်ဆောင်တာမမေ့နဲ့ဟဲ့ဦးမမကိုလည်းဂရုစိုက်အောင်နော်သိချပါပန်းဩပန်းမမေကိုလည်းပန်းဂရုစိုက်လိုက်အောင်နော်ဟုတ်မမေရေသရုပ်ဖုံးစစ်မယ်နော်မမေဘာမှစိတ်မပူနဲ့အေးပါကွယ်ပန်းတွေ့လားသမီးကြီးကဘယ်လောက်လိမ့်ပါလဲ
မမေစကားနားထောင်တော့သူ့ဘဝလေးကတာတာရရလေးပဲကြည်ချာနော်ဟွန်းအမမေကဲသမီးတို့သွားကြတော့ဟုတ်မေလိန်ချိန်နောက်ကျနေလိမ့်မယ်နော်ဟုတ်ဟုတ်လာလန်းတာလို့လာလန်းတာပါစီကွယ်ဟုတ်မမေအပေးဆင်းနေပြေးပါပြီဟုတ်သမီးတို့သွားပြီနော်မမေတော်တော်ဟုတ်ပြီနီးရမမမရှိတော့အိမ်မှာ၆ကက်ကက်ပြင်းလိုက်တာအဲ့ဒါနဲ့ပဲနင်ကမိမိနဲ့ပြင်သွားမယ်ဆိုပြီးတော့ငါနဲ့မင်းနဲ့ခင်းစားတာစားနေတယ်။ဒါပေါ့။ဟုတ်ဘယ်။မတ်တီကတော့အနီမြတဘောတူထားရတယ်ငါဇက်ရက်သွားရင်နော်။အခုနင့်လဲ။နင်ရောအနီမြတဘောတူထားရတယ်။ဟေးတော်လိုက်တော့ငါ့ကိုပေါက်ပန်း၄၀တောင်မပြောနဲ့။ငါဆွေလူပြောတာပါ။ဟေးမမမမေပေးစားတဲ့လူနဲ့ယူသွားပဲမဲ့ငါတော့နှင့်ကိုပဲယူမှာနော်တကယ်တမ်းပြောရမယ်ဆိုရင်ငါမေကအဲ့လောက်မဟုတ်ပါဘူးအန်ဒီရတာဘာလို့မိသားစုကြည့်မရဖြစ်နေလဲဒါနဲ့အန်ဒီဟိုသဘောကြောင်စူးစမ်းပြီးတော့နေနေရပဲလေဒါမဲ့အန်ဒီပုံကြည့်ရတာဘာလို့သဘောတူပါမလားဟဲ့အေးပါအာနာလဲပါလေ။ငါလဲမမီကိုပြည့်ပြည့်နားချက်ချင်ပါတော့။ဟုတ်တော့นี่เนาะบลูรีเผาไปท่าเลยนี่แหละญ่ะไล่ตาอ้าวงาไปเปลี่ยนไล่ตัวอ๋ออ้าวโซน้าบ่เผาเนี่ยเนาะงาหัวลาคายอยู่ดิถูกละအကြောင်းချုံခိုင်းဒီစေးတာတောင်းတယ်ဒီနေ့ flight မရှိဘူးလားမရှိဘူးလေမမေဟုတ်ဟာမသိပါဘူးမမေကတာဆော်ရီထွက်သွားတယ်ဆိုတော့ဒီနေ့ flight ရှိရအောင်မလို့ဒါနဲ့ breakfast ကစားပြီအခုပဲစားပြီပြတာဘန်းနဲ့လားအော်မဟုတ်ပါဘူးမမေတားတယောက်လည်းဟောမသိပါဘူးတားရယ်ခုချေကတီရီကလည်းယောက်ျားရှိပြီးအိမ်ကထွက်သွားပြီဆိုတော့ပန်းတယောက်တည်းအဖော်မရှိပဲဖြစ်နေလို့တားနေပါ breakfast သွားစားလာတယ်မဟုတ်ပါဘူးတားတယောက်လည်းသွားစားမမေတားကိုပြရစရာလည်းရှိတယ်တားရယ်ဟုတ်ပြန်ပါဟုတ်ပြီ။တမောရလေ။တတ်သူမြင်မှုပါလေ။ဟိုပြီးတော့သူ့ကြောင့်ညာလဲတခုနှစ်ခုတော့ကြည့်ဘူး။ဟာလို့။အဲ့ကလေးမလေးကအခုတလောတထွက်ခုအောင်နေတယ်။အဲ့ဒါမမီးကတားနေအဲ့ဒါသဘောတူလို့တားသဘောအောင်။ဟာမမီးရလေဗျာ။တောက်သွေးတဲ့သူနဲ့သဘောစွတ်တူနေတော့ပါ။ဟွန်းမမီးကတွေ့တဲ့လူတိုင်းနဲ့စွတ်ပြီးတော့သဘောတူတာမဟုတ်ဘူး။မမီးတိတဲ့လူနဲ့တားကိုသဘောတူတာအဲ့ဒီကလေးမလေးဘွေရပညာတတ်လေမိဘတွေကလည်းဂုံတိတ်ခါရှိမှရှိမမေတားတော့လုံးဝလက်မခံနိုင်ဘူးနော်ညီစီဒီလိုမျိုးပြင်းမျိုးမဲ့မထင်ဖြစ်နေတဲ့မိန်းကလေးကိုမှလက်မခံဘူးဆိုရင်မင်းကဘလို့မိန်းကလေးမျိုးကိုမှလက်ခံမှာလဲဟိုမှာမမတက်ကသူ့သမီးကိုစိတ်ဆက်ဖို့လားလက်ထပ်ဖို့လားမသိဘူးလုံးမန်းအဲ့ကူမင်းကအခုချိန်ထိဒီမှာထိုင်ပြီးတော့မျောနေရဟာမင်းအစာမမ်းမီရှက်တယ်နေစီနော်ဒီမှာကိုကိုလက်ထက်မှလည်းမဟုတ်တဲ့မင်းကလေးတယောက်နဲ့အခုလိုမျိုးမင်းတွဲသွားတွဲလာလုပ်နေတာမင်းမရှက်ဘူးလားနေစီဟမ်ဟော
妈咪，爸，阿丽路，侬话来看嘛，好不？怎么，妈咪表妹，都来看的撇谁，来没看的撇谁？妈咪的以前侬话来美国第一个表不嘞？阿苦来妈咪美国太表妹，爸和妈咪吹嘛都要撇，侬话来没看呢？哎，阿拉姑妈没啥必要，侬你没说，留起来。妈咪。So my pure, 나 지어.